နွေဦးကီသူများရှင်တင်းငန်ချင်းခါရောက်ရှိလို့လာခဲ့ပါပြီနွေဦးတော်လည်းဤကာလအတွင်းဖက်စစ်အာဏာရှင်စနစ်ဆိုးကိုနီလန်မျိုးစုံနဲ့ဆန့်ကျင်တော်လှန်နေကြတယ်ကျမတို့ရဲ့ရန်ကုန်မြို့မှာတော်လန်လူငယ်များအနေနဲ့ယခုတင်ချန်းချင်းကာလအတွင်းမှာတည်သူတို့နားဆင်နိုင်စေဖို့အတွက်တော်လန်တင်ချန်းများကိုတော်လန်တင်ချန်းပေးလိုက်ပါရစေ Quick, mom.
Thank you.
ရှင်ပြည်ရှင်များစင်ရဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်ကျမတို့ဟာပညာရှင်များမှုတဲ့အတွက်လွယ်မှားများရှိခဲ့ရင်စစ်တဲစင်နဲ့ခွင့်မှနားလည်ပေးကြပါဦးရှင်ပျော်စရာမဟုတ်တဲ့တော်လန်သောနှစ်ကိုချိန်ခါသမျှမှာပြည်သူများအလုံးအတွက်ကျမတို့ရန်ကုန်မြို့မှာတော်လန်လူငယ်များကစုမုံကောင်းတောင်းပေးပါရှင် DNA ကလုံခြုံကျန်းမာပြီး DNA ရှင်စနစ်စိုးကြီးကိုအတူ